မြန်မာပြည်မှာဖက်ဒရယ်ရေးဒီမိုကရေစီရေးလူ့ခွင့်ရေးနဲ့တရားမျှတမှုအတွက်တိုက်ပွဲဝင်နေကြကုန်သောပြည်သူပြည်သားပေါင်းခင်ဗျာကျွန်တော်ပြောထိုက်တန်သိမှာကျွန်တော်တို့ဒီဒေါ်လာရေးကြီးကကျွန်တော်နေ့စဉ်တဲ့အမြာကျွန်တော်တို့အောင်ပွဲတွေစတက်ရနေတယ်နေ့စဉ်တဲ့အမြာကျွန်တော်တို့တိုး၍တိုး၍တိုး၍ပန်းတိုင်စီကိုလည်းကျွန်တော်တို့နီးလာနေပါတယ်အခုဆိုရင်ကျွန်တော်တို့ဒီအရေးတော်ပုံကြီးမှာကျွန်တော်တို့အရေးတော်ပုံတက်သားတွေကတော်လရင်တိုက်เนาะလေ့ကျင့်ရင်တိုက်ဒီပုံစံမျိုးနဲ့နောက်တော့ကျွန်တော်တော်လရင်နဲ့လက်နက်တက်စင်းဒီပုံစံမျိုးနဲ့ကျွန်တော်တို့လှုပ်လာလိုက်ကြတာအခုဆိုရင်အဖွဲ့စည်းအသီးသီးဒေသအသီးသီးမှာကျွန်တော်တို့လက်နက်တွေကိုကိုယ်တိုင်ထုတ်လုပ်လာတာ ਈ မဟာဗျူဟာမြောက်လက်နက်တွေအထီးကိုထုတ်လုပ်သုံးစွဲလာတာ ਈတိုက်တဲ့အခါမှာလဲမဟာဗျူဟာမြောက်တိုက်ခိုက်တဲ့ဟာတွေပို့ပြီးတော့ကြယ်ပြန့်စွာဖြစ်လာပါတယ်အထူးသဖြင့်ကျွန်တော်တို့ကရင်ဒီဒေသမှာရဟယတစည်းကရင်ဒီဒေသမှာရဟယတစည်းဒီဇန်နဝါရီထဲမှာရပိုင်းအတွင်းကိုပြစ်ချနိုင်တဲ့အထီးကျွန်တော်တို့ဘက်ကအောင်ပွဲတွေရနေပါတယ်ဒီအကျိုးဆက်ကြောင့်ပဲကျွန်တော်တို့သတင်းတွေကြားရတာကတော့လေတက်စစ်ဦးစီးချုပ်မောင်မောင်ကျော်ဆိုတဲ့ကောင်ကြောင်ထိုးခံလိုက်ရတယ်ဆိုတဲ့သတင်းအောင်လင်းတွဲကိုအရန်ကိုပို့လိုက်တယ်ဆိုတဲ့သတင်းဒါတွေလည်းကြားပါတယ်အဲ့ဒါကဘာကိုပြတယ်လဲဆိုတော့သူတို့ချင်းကြမှာတက်ပြတ်နေပြီသွေးခွဲနေပြီဒါကိုလည်းပြတယ်ရန်သူရဲ့ကြဆုံးမှုဆုံးရှုံးမှုကွဲပြားမှုတွေအားလုံးကကျွန်တော်တို့အတွက်အောင်ပွဲပါပဲဒါအပြင်အခုကျွန်တော်တို့ဒီနေ့ဆိုရင်သတင်းကောင်းထက်ကြားရတာကစစ်ခွေးတွေကလေးမြန်နေရဟိုင်နေသုံးနေသူတို့ကတော့နှစ်ပေါင်းများစွာပြည်သူ့ဗန္ဓာကိုခိုးဟွက်ပြီးတော့လှုပ်ထားတဲ့အခါကျတော့သူတို့သုံးနိုင်တာဗောအခုကျွန်တော်တို့ဒေါ်လာရေးရဲပေါ်တယ်ဒါအပြင်တိုင်းဒေသလက်နက်ကိုင်တပ်ဖွဲ့တွေကအခု drone တွေကိုသုံးလာအခုမြောက်ဥတီမှာနော်ဖလူလေးဂျေးရွာနားမှာပိတ်မိနေတဲ့အကြဖတ်စစ်ခွေးအကောင့်150ကို KNL က drone နဲ့ဘုံကျဲပြီးတော့ကစ်ထလိုက်တာပြစ်မှတ်တွေကိုဓာတ်ထိတယ်စစ်ခွေးရဲခွေးတွေအထူးသဖြင့်စစ်ခွေးတွေပေါ့ခွေးတွေဝတ်တွေတေတယ်ဆိုတဲ့သတင်းတွေကျွန်တော်တို့ထပ်ကြားရတယ်ဆိုတော့ရေထဲမှာဆိုရင်လေဒီစစ်ခွေးတွေရဲ့သင်းမောကျွန်တော်တို့ဒေါ်လာရဲဘော်တွေကမြုပ်ပလိုက်တယ်တော့လှမ်းပစ်တယ်ရေမြုပ်မိုင်းတွေသုံးတယ်အခုကောင်းငင်ကလည်း drone နဲ့ဘုံကျဲချနေပြီဆိုတော့စစ်ခွေးတွေနေ့စဉ်နဲ့အမျှသူတို့ဘယ်တော့ကိုသေမလဲဆိုတာနေတိမလားညတိမလားဆိုရဲအချောက်တရားနဲ့ရှင်ရက်တဲ့တည်နေတဲ့ဘွားတွေကိုစစ်ခွေးတွေရောက်နေပြီ။ဒါပြင်ကျွန်တော်တို့ဒေါ်လာရေးရဲဘော်တွေကကျွန်တော်စစ်ကိုစစ်နဲ့တူအောင်တိုက်နေကြတယ်။ဒါကြောင့်မလို့နေမနာညမအားကျွန်တော်တို့လုံးဝကိုလုတ်ဆရာရှိတာတွေကိုကျွန်တော်တို့ဒေါ်လာရေးရဲဘော်တွေကအားလုံးကလုံနေကြပါလေ။အဖွဲ့စည်းသီးသီးကလည်းနှီးပေါင်းစုံနဲ့စ조사နေကြပါလေ။ဒါပြင်ပြည်သူတွေအားလုံးကလည်းတကယ်ကိုလက်တွေ့ပူပေါင်းဆောင်ရွက်နေတယ်ပါဝင်နေတယ်ကျွန်တော်တို့ရဲ့ဒေါ်လာရေးကြီးကတိုး၍တိုး၍တိုး၍သာကျွန်တော်အရှိန်အဟုန်တွေကြီးနေတယ်အောင်ပွဲစီကိုပို့ပြီးတော့နီးနေတယ်ကျွန်တော်တို့ဘက်မှာနေ့စဉ်နဲ့အမြန်ကျွန်တော်တို့ရဲ့ဒေါ်လာရေးသူရဲကောင်းနေတန်းပေါင်းများစွာရှိတယ်နော်ဆိုတော့ကျွန်တော်တို့ဘက်ကအင်အားတွေတိုးနေသလောက်စစ်ခွေးတွေကတိုက်တိုင်းရှုံးနေတက်တိုင်းပြတယ်ခွေးသေးဝက်သေးသေးတယ်ခွေးပြေးဝက်ပြေးပြေးရတယ်ဒါပြင်တို့ရဲ့စစ်တန်တန်းနေဆိုရင်တို့တက်ကိုဝင်မဲ့လူမရှိတော့အခါတော့တို့အခုဘာလုပ်နေရလဲဆိုတော့ကြက်ဖွတ်တယ်နော်ဖွတ်တယ်တို့ရဲ့အပေါင်းပါတွေဖွတ်တယ်ကိုတို့တွေကအခုစစ်တန်တန်းနေပေးနေတယ်ဆိုတဲ့သတင်းလက်နက်တွေတက်စစ်ပေးနေတယ်ဆိုတဲ့သတင်းတွေကြားရတယ်သတင်းပို့လာတာရှိပါတယ်ဒါပြင်မီးသားနဲ့ကြက်ချီဒီကိုလည်းစစ်တန်းတက်ဖို့ခေါ်နေတယ်ဆိုတော့သတင်းတွေကြားပါတယ်ဆိုတော့ဒါကိုလည်းကျွန်တော်တို့ပြည်သူတွေကသတိထားပြီးတော့နားဆွင့်ပြီးတော့စောင့်ကြည့်ရမှာပါကျွန်တော်တို့မျက်ခြေပြတ်လို့မဖြစ်ပါဘူးရန်သူကလည်းတို့မှာအင်အားပြုံးတီးရအရန်ကိုများပြီးတော့တက်ကပြတ်တဲ့ပြက်နေတဲ့အခါမှာမရှိရှိတာကိုတို့အတင်းလုတ်ကြမှာပါကဘာမီးလောင်သားတော်တို့ချနှင်းမှာပါအခုတို့ထောက်ခံပါတယ်ဆိုတော့ဘောမတွေလက်တွေ့သူတို့ခေါ်ခိုင်းနေပြီအသေးခံခိုင်းနေပြီစစ်တပ်ကမေရောက်လိုက်လို့အုပ်စုကတော့ဒီကောင်တွေကဘယ်
ตรอเนี่ยตรุเนี่ยอမျိုးတွေကတော့ဘယ်သူတို့အသိခံမလဲตรอနောက်တန်းမှာပဲအေးစစ်စစ်လीဘန်ကာထဲမှာပဲနေတာအသိခံတော့ဘာဖြစ်လဲဆိုတော့ရှေ့ကနင်းပြစစ်ဘုံးပါအယူကိုက်ကောက်ယူပုံဆောင်ခွေးအဲ့ဒါတွေကိုပဲသိခိုင်းတာအဲ့တော့ခုနကစစ်ခွေးတွေကောင်းထဲမှာအုံနောက်ကအမေမွေးပြီးတော့တက်ထဲဝင်သွားတဲ့အချိန်မှာမပါလာတော့ဘူးနော်ဆက်လက်ထားတယ်အဲ့တော့ဒီကောင်တွေကသိတယ်သိတော့ဘာဖြစ်လဲမျိုး
တရားမှုရဲ့တစ်ဖက်မှာနေရင်တော့ဒီလိုပဲဖြစ်မှာသိကြတယ်ဆိုတော့နောက်တစ်ခုကျွန်တော်တို့တွေတော်လိုင်းအစတွေကဒလန်ကိုအရှိန်အဟုန်နဲ့ရှင်းတယ်ပြီးရတဲ့နှစ်တစ်နှစ်ထဲမှာလေဒီကောင်တွေထုတ်တဲ့စည်ရင်ရတော့ဒါဒီကောင်တွေထုတ်တဲ့စည်ရင်ဒလန်ပေါင်း1000ကျော်လောက်အရှင်းခံရတယ်ဆိုတဲ့သတင်းမြေပြင်မှာတိတိများနိုင်ပါတယ်ဆိုတော့အဲ့ဒီဒလန်ကိစ္စကလည်းကျွန်တော်တို့ကသွေးမအေးသွားဘူးလှုပ်เสียရရှိတာကိုတော်လိုင်းအဖွဲ့ပေါင်းစုံကလှုပ်တဲ့နာကိုလှုပ်နေကြတယ်ဒလန်နေမင်းတို့အလက်လာမယ်အဲ့ဒါကိုကြိုပြီးသတိပေးထားတယ်ဘယ်ဒေသမှာဘသူကတော့ဒလန်ဘသူကတော့စစ်ခွေးရဲခွေးတွေရဲ့လက်စာဆိုတာကျွန်တော်တို့ကိုသတင်းပေးလာတာကြီးရှိပါတယ်ကျွန်တော်တို့တွေစောင့်ကြည့်နေပါတယ်ကျွန်တော်တို့စစ်မှာရန်သူနဲ့ငါလူနှမျိုးပဲရှိတယ်ရန်သူဆိုရင်တော့ရှင်းရမှာဖြစ်တယ်ဆိုတော့ရန်သူကိုအားပေးရန်သူကိုထောက်ခံနေတာကြီးအားလုံးဒီရန်သူပါပဲဒါကတော့အတိလဲကျွန်တော်တို့ကြင်ညာလို့ရပါတယ်ဒါပြင်ကျွန်တော်ဘက်ကနေ့စဉ်နဲ့အမြအောင်ပွဲတွေရပြီးတော့ပြည်သူတွေအားလုံးကစိတ်ဓာတ်အရှိန်နေတဲ့တကယ်ကိုအရေးတော်ပုံကြီးအောင်ကိုအောင်ရမယ်ဆိုတဲ့စိတ်ဓာတ်နဲ့လုတ်တဲ့အခါကြတော့เนาะမြဝတီတို့เนาะ MRTV တို့ပြည်သူကအဖက်လည်းမလုတ်ဘူးယုံလည်းမယုံကြည်လည်းမကြည်ဘူးအဲ့တော့ဘာလုပ်လဲဆိုတော့အခုစစ်လော်ဘီကြီးကျွန်တော်တို့တွေ့နေရပါတယ်เนาะ live တွေတက်လာတာအများကြီးကျွန်တော်တို့တွေ့ရနောက်တစ်ခါကျတော့ page တွေပေါ့เนาะတရေ page လို့ဘာလို့ ਨੇ page တွေအဲ့ဒါတွေတက်လာတယ်တက်လာပြီးအစပိုင်းကတော့ကိုယ့်ဘက်ကသတင်းလေးတင်တယ်လို့လို့ ਨੇ နောက်ပိုင်းကျတော့သူတို့ဘက်ကလော်ဘီတွေကိစ္စတင်လာတာတွေကျွန်တော်တို့တွေ့နေရပါတယ်เนาะဒါကိုလည်းကျွန်တော်တို့ပြည်သူတွေကိုလမ်းပြီးတော့အသိပေးထားခြင်းပါတယ်သတင်း page တွေတွေ့လို့ရှိရင်ကိုဘကဟာလာရန်သူဘကဟာလာဆိုတာကြည့်ပြီးတော့မှယုံမှာသတင်း share မယ်ဆိုလို့ရှိရင်လေရန်သူဘကကိုကိုစိုက်ဝါထဲ့ခြင်းတဲ့ဟာဂျင်းထဲ့ခြင်းတဲ့ဟာဒိုင်သွင်းခြင်းတဲ့ဟာတွေကိုဘကပြန်ပြီးတော့ကိုကြောင့်เนาะမဝင်လာစေဖို့ဒါလေးကိုလည်းပြည်သူတွေကိုဘကသတင်းစစ်စစ်ရေးတော့ကိုဘကစဉ်းစားလုပ်ပြီးတော့ကြည့်ပြီးတော့ share တဲ့နဲ့အရာမှ share ပါလို့ကျွန်တော်တို့အနေနဲ့တင်ပြခြင်းပါတယ်ဒီအချိန်မှာကျွန်တော်တို့ကဒေါ်လာရေးသည်ပထမဒေါ်လာရေးသည်ဒုတိယဒေါ်လာရေးသည်တတိယဖြစ်တဲ့အတွက်ကျွန်တော်တို့မိဘပြည်သူအားလုံးကျွန်တော်တို့ဒေါ်လာရေးရဲဘော်တွေအားလုံးကဒေါ်လာရေးနဲ့ဆိုင်တဲ့အကြောင်းအရာတွေကိုအဓိကထားပြီးတော့ကျွန်တော်တို့တင်ကြတယ် share ကြတယ်ဖြန့်ဖြူးကြတယ်ဆိုတော့ဒေါ်လာရေးအပေါ်မှာเนาะကျွန်တော်တို့လွှမ်းမိုးပြီးတော့လောကဒေါ်လာရေးကိုမင်းအောင်လုပ်တဲ့အရာမျိုးတွေကျွန်တော်တို့ပြည်သူတွေကသတိကြီးကြီးထားပြီးတော့ရှောင်ကျင်ကြတယ်စန့်ကျင်ကြတယ်တယောက်တယောက်သတိပေးကြတယ်ဒါကသိတ်ကောင်းပါပဲဒါပြင်ကျွန်တော်တို့ရက်ွက်တွေမှာဆိုလို့ရှိရင်လေကျွန်တော်တို့ရဲ့မျိုးပြပြောက်ကြားတွေရှိတယ်ဒေသဆိုင်ကာကွယ်ရေးတပ်ဖွဲ့တွေရှိတယ်ဒါတွေကိုရက်ရွာအသီးသီးကမိဘပြည်သူတွေကဝိုင်းဝန်းပြီးကူညီပေးကြတယ်စောင့်ရှောက်ပေးကြတယ်ပါလို့ရတဲ့နည်းနဲ့ပါကြတယ်အမြဲတမ်းကိုယ့်ဘက်ကနေပြီးတော့ရှိနေတယ်ဒါကြောင့်မလို့ဒီတော်လည်းရေးကြီးကပြည်သူကြားကပောက်ဖွာလာပြီးတော့ပြည်သူဥဆောင်တဲ့အရေးတော်ပုံကြီးတော်လည်းရေးကြီးဒုတိယလွတ်လပ်ရေးတိုက်ပွဲကြီးဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့နိုင်ကိုနိုင်မှာဖြစ်တယ်ကျွန်တော်တို့ကပြည်သူအားကိုအပြည့်အဝယုံလို့ရတယ်လို့အားကိုလို့လည်းရတယ်ဒါကိုတင်ပြချင်တယ်သို့တော်ဆုံးပြတွေရှိနိုင်တယ်စွန်းစံတဲ့ချက်ချင်းရောတဲ့ဟာတွေရှိနေတယ်။เนาะဒါတွေကတော့ကျွန်တော်တို့သတိထားပြီးတော့စောင့်ကြည့်ရမှာဖြစ်တယ်။ဆိုတော့ဟိုတလောအပေါ့ဗျာဒလန်ကိစ္စနဲ့ပြောရင်းနဲ့เนาะမထင်မှတ်ပဲနဲ့ကျွန်တော် Facebook မှာတွေ့လိုက်တာကဘူးလက်လှဆွေเนาะသူ့ရဲ့ interview တစ်ခုကိုကျွန်တော်တော့တွေ့တယ်။ဆိုတော့ तू ကပြောထားတဲ့အထက်မှာ तू ကဒီသူတို့ရဲ့ကြက်ဖွတ်တွေသိနေတဲ့ကိစ္စပေါ့ဗျာဒလန်နေအရှိန်ခံရတဲ့ကိစ္စပေါ့ဗျာအဲ့ဒါတွေကို तू ကငိုချင်းချတာပေါ့
အဲ့ဒီမှာသူကနော်ပြောသွားတာကမထင်မှတ်ပဲပြောသွားတာလားတကယ်ပဲပြောသွားတာလားဆိုတော့ကျွန်တော်တို့ပြန်ပြီးတော့စမ်းစစ်ဖို့လုပ်မယ်အဲ့ဒီမှာဒီပဲရင်းပါပေါ့ဗျာနော်ကျွန်တော်တို့ရဲဘော်တွေနော်သူရဲကောင်းတွေအဲ့ဒီမှာမီးရှို့အသက်ခံရတဲ့ကိစ္စမိဘမိသူတွေမှတ်မိပါပါအသက်မပြည့်တဲ့ခလေးငယ်တွေရအစပါတယ်နော်ကျွန်တော်တို့လက်ပြန်ဂျိုးတုတ်ပြီးတော့အသက်ခံရတဲ့ကိစ္စပါအဲ့ဒီမှာဘူလတ်လတ်ဆွေကဘာပြောသွားလဲဆိုတော့သူတို့ကိုတည်င်းပေးတာတဲ့အဲ့ဒီကဖုန်းကြီးကြောင့်ကပြီးတာတဲ့ဖုန်းကြီးကဖုန်းဆက်ပြီးပြီးတာတဲ့ဆိုတော့တကယ်ဓမ္မကူနော်ဓမ္မဘက်ကယက်တီတဲ့ဖုန်းကြီးဆိုရင်တော့ဖုန်းကြီးစစ်စစ်ကတော့ဒီလိုလုံးမှာမဟုတ်ဘူးလို့ကျွန်တော်ယုံကြည်တယ်အဲ့တော့ဖြစ်နေချင်ရှိတာကသူတို့ဘက်ကစစ်ခွေးရဲခွေးတွေနော်ထောက်လန်းရေးတွေသင်္ကန်းအရေးချုပ်ပြီးတော့ဖုံးကြီးအောင်ဆောင်ပြီးတော့အဲ့ဒီဒေသမှာသွားပြီးတော့တရှိုလုံနေပြီးတော့နော်တည်င်းပေးတာဖြစ်ဖို့များတယ်လို့ကျွန်တော်အနေနဲ့ကောက်ချက်ချလို့ရတယ်ဒါကြောင့်မလို့ကျွန်တော်တို့ဓာရီကိုလည်းကျွန်တော်တို့တော်လန်ရေးမှာသတိဆိုတာပိုတယ်မရှိပါဘူးကျွန်တော်တို့ဓာကိုသတိထားပြီးတော့အမြဲတမ်းစောင့်ကြည့်ဖို့လိုပါတယ်ဒါလေးကိုလည်းကျွန်တော်အနေနဲ့တင်ပြခြင်းပါတယ်ဆိုတော့ကိုဘကလူတွေမိတဲ့အချိန်ကြရင်တော့เนาะသူတို့ကကြက်ကလေးငှက်ကလေးလောက်တောင်တံပိုးမထဘူးတပ်တယ်နှိပ်စက်တယ်နီးပေါင်းစုံနဲ့နှိပ်စက်တယ်ရက်စက်တဲ့နေရာမှာတကယ်ကိုလုံးဝကိုနာစီဂျာမနီတက်လဲဆိုတယ်ဖက်စစ်ဂျပန်တက်လဲဆိုတယ်တတော်ကိုဆွဆွဝါနဲ့ရက်ရက်ဆက်ဆက်နဲ့ကိုဘကလူတွေကိုဖမ်းမိတဲ့အချိန်မှာတတ်တယ်နေဆက်တယ်ဆိုတော့ကျွန်တော်တို့ကစစ်ကိုစစ်နဲ့ဒူအောင်တိုက်ကြမယ်ကျွန်တော်တို့မှာရန်ငါစီးပြတ်ကြမယ်ကျွန်တော်တို့စစ်ကိုတကယ်ကိုစစ်နဲ့ဒူအောင်တိုက်မယ်ဆိုတာကငငယ်တော့ခလေးကစားတယ်လို့တနက်ပြတိုင်းကစားတယ်လို့မျိုးသမီးရေပူမိတာတို့เนาะနောက်တစ်ခါကျတော့တင့်နေရာယူနှစ်အစဉ်သစ်ပြင်လို့လုပ်လို့မရပါဘူးဆိုတော့ကျွန်တော်တို့ဒီတော်လည်ရေးကြီးဒီအရေးတော်ပုံကြီးဒီဒုတိယလွတ်လပ်ရေးတိုက်ပွဲကြီးဟာစစ်ဖြစ်နေတာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တင်ပြတိုင်းကစစ်နဲ့ပတ်သက်တဲ့ဟာတော်လည်ရေးကြီးအောင်မြင်ဖို့အရေးတော်ပုံကြီးအောင်မြင်ဖို့ဒါကိုပဲဥတီချက်ထားပြီးကျွန်တော်တင်ပြပါဆိုတော့ဒါသည်နိုင်ငံရေးပါဒါသည်စစ်ရေးပါဒါကြောင့်မလို့ကျွန်တော်တို့နိုင်ငံရေးနဲ့စစ်ရေးနဲ့ဘာသာရေးမှာဘာသာရေးကဘာသာရေးသီးသန့်ခွဲထုတ်ထားတာကောင်းပါတယ်စစ်ရေးနဲ့ဘာသာရေးနဲ့ရောလို့မရပါဘူးနိုင်ငံရေးနဲ့ဘာသာရေးနဲ့ရောလို့မရပါဘူးဆိုတာကိုကျွန်တော်တင်ပြချင်တာဆိုတော့ကျွန်တော်တို့ဒီအရေးတော်ပုံကြီးနိုင်ဖို့ဆိုကျွန်တော်တို့မြေပြင်မှာလက်တွေ့အနေထားကျွန်တော်တို့ဘာလုပ်ဖို့လိုလဲကိုလုံချို့ဖို့လိုတယ်ကိုရှင်သန်ဖို့လိုတယ်ကိုအန္တရာယ်ကင်းဖို့လိုတယ်ဟုတ်ပြီအဲ့ဒါဆိုမျိုးပြဒေသဒီမှာကိုဒီကိုအန္တရာယ်အပေးနိုင်ဆုံးကဘဲကောင်းနေလေဒလန်နေကိုရဲ့ဒေသတွေကိုလာတိုက်တယ်ကိုအန္တရာယ်အပေးနိုင်ဆုံးကကိုယ်ထဲမှာဝင်ပြီးတော့ဖောက်ဝင်ပြီးတော့တရှော်လုံးနေတဲ့ကောင်ကြီး Now လက်နဲ့ကြိုက်ပြီးကိုယ်လာတိုက်တဲ့ကောင်ကြီးဒီကောင်ကြီးကကိုယ့်လူမိရင်ကြတော့မင်းတို့အရေးတော့ပုံအောင်ပြီလားကွာဆိုပြီးတော့ဖမ်းမိတဲ့ကိုယ့်ဘက်ကလူကြတော့လက်ပြန်ဂျိုးတုတ်မြေကြီးပေါ်ကမှောက်ပြီးတော့အိတ်ခိုင်းလိုက်ပြီးတော့ခေါင်းကိုစစ်ဖက်နဲ့စောက်ကန်ပြီးတော့ပြောတယ်လေဆိုတော့ကိုကလည်းရန်သူကိုကျွန်တော်တို့ကနေလို့မီးလို့ကြင်ရမယ်ကိုဘကလူတွေလက်နဲ့မပါဘူးကျွန်တော်တို့တွေစန္ဒပြတယ်မျိုးပြပေါ်မှာလက်နဲ့မဲ့နောက်ကနေကားနဲ့တိုက်တတ်တယ်ခေါင်းကိုတနေ့နဲ့ချိန်ပစ်တယ်အဲ့တော့ကိုဘကသေသွားတဲ့ရဲဘော်တွေအားလုံးအသက်တွေနဲ့မိသားစုတွေနဲ့အဲ့တော့ကိုကလည်းရန်သူဒီကောင်တွေကိုကိုကရန်သူကိုရန်သူလို့ကျွန်တော်တို့ဆက်ဆံကြရမယ်လောက်ကြရမယ်မြေပြင်နေထားမှာလောက်เสียရှိတာကိုလောက်ကြရမယ်အဲ့တော့ဒေါ်လာရေးကြီးအောင်မြင်ဖို့
ကျွန်တော်တို့သခင်အောင်စံစစ်ထွက်တဲ့အချိန်မှာအနီးကပ်ဆုံးရန်သူကိုချိန်မုံးကြပြပြသားချိန်မုံးကိုပြောတယ်အဲ့တော့ကျွန်တော်တို့အခုဒုတိယလွတ်လပ်ရေးတိုက်ပွဲဒီຫນွေဥတော်လရေးကြီးအောင်မြင်ဖို့ကျွန်တော်တို့မြေပြင်နဲ့ဆက်ဆက်ပြီးလုပ်တဲ့အခါမှာမြေပြင်မှာလောက်ကင်နေတဲ့ရဲဘော်တွေသူရဲကောင်းနေတရင်တွေကနှစ်ခွ တွေ့ဝင်မှုမဖြစ်အောင်လို့ကျွန်တော်တို့တော်လိုင်းရေးကြီးမှာအတန်းကိုတန်းနေတဲ့ message ကိုပေးနိုင်ဖို့လုပ်ရတယ်။အဲ့ဒါကကျွန်တော်တို့စစ်နိုင်မှုကအဓိကတော်လိုင်းရေးကြီးအောင်မြင်မှုကအဓိကအများလိုအနေစားခြင်းဖြစ်တဲ့အတွက်ရန်သူကိုပြပြသားချိန်မောင်းရမယ်ဆိုတဲ့ message တရင်စကားကိုကျွန်တော်တို့ကဒါကိုအရောက်ပို့ပေးရမှာဖြစ်တယ်။ဆိုတော့ကကျွန်တော်ကတင်ပြခဲ့တယ်လို့ကျွန်တော်တို့ဒီ ဘေဘာသာရေးကိုမှဒီနေရာမှာကျွန်တော်တို့မပြောဘူး။ဘာသာတရားပြီးဘာသာတရားစစ်ပွဲပြီးစစ်ပွဲတိုက်ပွဲပြီးတိုက်ပွဲဒါကြောင့်မလို့ကျွန်တော်ဒီနေရာမှာတင်ပြချင်တာကဒီလိုပြတ်သားတဲ့သတင်းစကားကိုမြေပြင်ပေါ်ကရဲဘော်တွေစီကိုကိုကပြောရတဲ့တတ္တိမရှိရင်တောင်မြေပြင်မှာလုပ်နေတဲ့ရဲဘော်တွေတွေ့ဝေသွားမှုမဖြစ်အောင်လို့ ကိုယ်ပါစက်လေးပိတ်ပြီးတော့နေချင်းအဖြစ်တော်လည်းရေးကြီးမှကူညီလို့ရတယ်။ဒါမှမဟုတ်ရင်လေကျွန်တော်တို့တွေဒါဒီပြပြသားသားလောက်ဝမဲဆိုပြီးတော့ဒါကိုကျွန်တော်တို့သတင်းစကားပေးရတဲ့တတ္တိကိုအဖွဲ့တိုင်းကြည့်ရမယ်လို့ကျွန်တော်မြင်တယ်။အဓိကကကျွန်တော်တို့နိုင်ငံရေးပရင်စပယ်ဒီနိုင်ငံရေးပရင်စပယ်ကျွန်တော်တို့ကစစ်တိုက်နေတာဖြစ်တယ် ကျွန်တော်တို့အတိတ်သပိုင်းကိုပြန်ကြည့်ကြည့်ပါနိုင်ငံရေးနဲ့ဘာသာရေးနဲ့ရောခဲ့တယ်ဥပမာဆိုလို့ရှိရင်မင်းတို့မင်းတရားကြီးလက်ထက်เนาะအဲ့ဘီရင်သူ့ရဲ့ညီကနောင်မင်းသားကရန်သူကအင်္ဂလိပ်ကရေချောင်းကနေသင်္ဘောနဲ့တက်လာပြီးတော့မန္တလေးကိုလာတိုက်မယ်ဆိုတာကြိုတွက်ဆမိလို့ရေမြုပ်ပုံထွင်တဲ့အချိန်အဲ့ဒီအချိန်မှာဖုန်ကြီးစွန့်ခတ်တဲ့အချိန်နဲ့သွားတူရော တော်တော်ဘာသာလဲအုံးဆိုပြီးတော့အပန်ကြတော့ကတောင်မင်းသားကြီးဒီရေမြုပ်မုန်းနေစမ်းသပ်နေတာပါကတောင်မင်းသားကြီးလုတ်တယ်ဆိုတဲ့ဆိုဆရာတော်ကစွန့်မဖုံးပေးတော့အဲ့ဒါနဲ့မင်းတို့မင်းကကတောင်မင်းသားကြီးရဲ့လုတ်နေတဲ့ project ဖျက်လိုက်ရတဲ့အခါမှာကျွန်တော်တို့မြမာဘီကြီးကြွန်ဖျက်ရတဲ့တစိ့တစ်ပိုင်း ဒီရေမြုပ်ပိုင်းนี่မလုံနိုင်ခဲ့တာလဲပါတယ်ဆိုတာကိုကျွန်တော်တင်ပြခြင်းတယ်တခါဟိုတလောကလဲကျွန်တော်တွေ့လိုက်တယ်ကျွန်တော်ချားစ်မောင်းဘူးမက်ဆေ့ကိုထုတ်တဲ့အခါမှာဟိုဘက်လဲတော်ပါတော့ဒီဘက်လဲတော်ပါတော့ဟိုဘက်လဲတနတ်မကင်ပါနဲ့ဒီဘက်လဲတနတ်မကင်ပါနဲ့ဆိုတဲ့ပုံစံမျိုးကိုမပြောပါနဲ့ကျွန်တော်တို့ဓမ္မဘက်ကနေပြပြသားသားမရက်တည်နိုင်အောင်မှအတ္တမဘက်ကလဲဝိုင်းမပြောပေး
Sittak ka toro ana dimye twa bhava yi ne bhava yi khaw saung ta chok ko ni paung saung ne tong cha ma phit de da le ko le jano ni ne tin pya chin de so lo di kaung ni ka tat pyet ni bi tat ka pyet ni bi so di kaung ni ya shong ko shong ni bi khwe pye wat pye me ya lain ni pye ya me ကျွန်တော်တို့မြန်မာပြည်မှာတကယ်ကိုစစ်မှန်တဲ့ Federal Democracy ပြည်ထောင်စုကြီးကိုတည်ထောင်နိုင်မှာဖြစ်တယ်။ဆိုတော့ကျွန်တော်တို့တွေလုတ်เสียရှိတာကိုကျွန်တော်တို့အရှိန်ဟုန်နဲ့ဆက်လုပ်ကြမယ်။တော်လိုင်းရဲ့အဓိကလိုအပ်ချက်တစ်ခုဖြစ်တဲ့လက်နက်တပ်စီရေးအတွက်ကျွန်တော်တို့တွေစ조사နေပါတယ်။ဒါကိုလည်းကျွန်တော်တို့ပြည်သူကိုအသေးစိတ်အမြဲတမ်းကျွန်တော်တင်ပြသွားမှာဖြစ်ပါတယ်။ပြည်သူအနေနဲ့လည်းကျွန်တော်တို့နဲ့ပူးပေါင်းပြီးဆောင်ရွက်ပေးပါ၊ပါဝင်ပေးပါကျွန်တော်တို့ဖိတ်ခေါ်ပါဒါပြင်နော်ပြည်သူတွေလှုပ်လို့ရတာကစစ်တပ်ရဲ့ထွက်ခုံတွေကိုဆက်ပြီးတော့သပိတ်မောက်တာလူမှုရေးပြစ်ဒဏ်ပေးတာဒါတွေလှုပ်လို့ရပါတယ်ဥပမာဆိုလို့ရှိရင်ခုနကကျွန်တော်တို့မြန်မာပြည်ရတို့ဘာတို့ပေါ့ဗျာတောက်လျှောက်ကျွန်တော်တို့ပြောလာတယ်တို့ရောင်းရတွေထိုးကြသွားတယ်မိုက်တယ်ကိုမသုံးကြတော့ဘူးဒါမျိုးတွေဖြစ်သွားတယ်ဆိုတော့ကျွန်တော်တို့ဒီဘွိုင်းကောက်လုပ်တဲ့သပိတ်မောက်ခြင်းတွေကိုကျွန်တော်တို့ဆက်လုပ်ကြမယ်ဆိုတော့စစ်တပ်ထွက်ခုံတွေထဲမှာကျွန်တော်တို့ဘီယာတို့စစ်လိတ်တို့အဲ့ဒါတွေကိုကျွန်တော်ဥတီပြီးတော့ကျွန်တော်တင်ပြနေပါအဲ့ဒီကနေပြီးတော့သူတို့အခွင့်အရေးအများကြီးအများကြီးအများကြီးเนาะ
Amyaji Yani. Soro, sit at Pakoni Hema, P to the Janima, Jay Piania, Tibo Ludere, Jan Yariga, Adaman Biaru, Eri Adaman Sore, the Zabo, Ara Barehari. Now Black Shield, not Dagon, Mandalay, Nebido Yedan, Webin Lepeleza, Karaway the Ja, San Nozi, AM Maha, Food and Medicine. No, Adi Hari le Bare Surago, General Timjajane, General Bidure Boa, D May Outline Due Alma, Po Mobiro Generori, Say Dokari, Nizine Amya Jok Diari, General Gomzeno Jimmy Muri, Boari got Lunge, Young Nire Hari, General Kanzani Hari, D Algani Biro General, Young Twajabulo, General Taiwan Jarab Chede, Tajamlo General Ninione, Losia Shirago, Lok Jame. May I like Noga, Loga, tell Epianibi, we let the Roma Machiro. Gongzeno near a gila room, we damn all a jani, we said it. Uma Zoroshe, eh? The town Teloshe, she a bobe yaro restra, Bago Biada Lesoro, we jay palpua muni, Yama jangwe, dambo jabarabu, Napalto Bounet, Lubia Haraba. I don't, the town equal to she as we pialagaba. No, so not Dajamlo, General Bidure, along ye unione. General Supan Suane, Celebure, type well with Jame, General D. A year of Jigo, Angu Amapedesra, General Yeji Amakaluya. Dabi, General Tempjanaga, General Leshi, who Tempjani, a baseball, no? Eragale, General Sequerica, Raboga, Tabiro, two two needle. A chamber, Piaduana. Dajamolo, General, a page at the good General Jinara Shibare, Arimale Labido, like and follow Lil Taba. To the piano, General YouTube, no? General Channel Ligu, Pete Habare, General Epeshma, General Tibia Habare, Ara Ligu, Labido, Chai Habiba, follow Lut Habiba. Alo ni Abje, General Pidurin and Sala Sato Ebido, Pidurego, the Rezari, General Sabido, Tibia Binia, Chibare, General Tibia Jamare, Tajamlo, Generori, Alo, General Nezine, Amya, Yamabi, and Nama, Albueri Yani, General Salabido, Agulo, Yinunione, Salabido. Type well with Wajame. General, to get go on wego, nini abi today. May I know quibi wabi piame chego, neither a nila bi today. Tajamlo, General Supamiro, di dudia lula e type wedgi, al me out, select type well with Jabba Zolo, Taitoko abin and Nico to labare. A jirobo, mocha ango on yame.